တော်တော်ရှင်များခင်ဗျာကျွန်တော်ကူကူလေးပါနှစ်ထောင်ချေဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်ဖို့မဖြစ်နိုင်လောက်အောင်ဘယ်လိုရေးဆွဲခဲ့တယ်ဆိုတာကျွန်တော်ပထမပိုင်းမှာလေးလာတင်ပြခဲ့ပြီဖြစ်ပါတယ်ကျွန်တော်ပထမပိုင်းမှာတင်ပြခဲ့တာကိုအချင်းချုပ်နှစ်ကိုပြန်လဲတင်ပြရမယ်ဆိုရင်ပြည်သူတရားလုံးနဲ့ပြည်ထောင်စုလွှတ်တော်တွေကပြည်သူလူစည်းလေးတွေဘယ်လိုပဲ ဖွဲ့စည်းပုံကိုပြောင်းလဲခြင်းစီကမူတမရကာကွယ်ဥစည်းချုပ်သဘောမတူရင်ပုံမှတစ်ခုကိုတောင်မှပြင်လို့မရဘူးဆိုတဲ့သဘောပါပဲအဲ့ဒါကတော့ပုံမှ436ရဲ့အနှစ်သာရပါပဲပုံမှပေါင်း436ခုရှိတဲ့ထဲကကာကွယ်ဥစည်းချုပ်သဘောမတူရင်ဖြင့်ပုံမှတစ်ခုကိုတောင်မှပြောင်းလို့မရပါဘူးအဒီတဲ့ပို့ဆိုတော့ကပုံမှ436ကာကြီးထဲမှာပြတ်ထန်းထားတဲ့ ပုံမှပေါင်း960ကတံမတော်ကာကွယ်ဥစည်းချုပ်သဘောတူပြီးခဲ့တာတောင်လူမှုစန္ဒခိုင်ပွဲပြုလုပ်ပြီးမေဘီသူပြည်သူလူထုရဲ့90ရာခိုင်နှုန်းကထောက်ခံမှုရမှပြင်လို့ရမယ်ဆိုတဲ့အချက်ပဲဖြစ်ပါတယ်အခုဒီဒုတိယပိုင်းမှာပြည်သူစန္ဒခိုင်ပွဲလုပ်ပြီးမှပြင်လို့ရမယ်ပုံမှတွေဟာဘယ်ပုံမှတွေလဲဘယ်အခန်းတွေမှာပါတယ်လဲဘာကြောင့်လဲဆိုတာတွေကိုကျွန်တော်လေ့လာတင်ပြမှာဖြစ်ပါတယ်လူအရင် အရေးကြီးတဲ့အခန်းတစ်ခုစီပုံမှတစ်ခုချင်းစီကိုကျွန်တော်လေ့လာတင်ပြသွားပါမယ်လူမှုစန္ဒခိုင်ပွဲလုပ်ပြီးမှပြောင်းလို့ရမယ်ပုံမှဘောင်ဟာစုစုပေါင်း95ခုရှိပါတယ်ဖွဲ့စည်းပုံထဲမှာရှိတဲ့အခန်းပေါင်း15ခန်းတည်းကအခန်း10ခန်းထဲမှာပါရှိပါတယ်တချို့အခန်းတွေမှာအကုန်လုံးပုံမှအားလုံးပါတယ်လို့တချို့အခန်းတွေမှာတော့တချို့ပုံမှ၄တွေကိုသာကောက်နှုတ်ပြီးပေါ်ပြထားတာ တွေ့ရပါတယ်အဲ့ဒီအခန်းကြီးကဘယ်အခန်းကြီးလဲဆိုတော့၈ခန်းကိုကျွန်တော်တစ်ခုချင်းစီလေ့လာပြမယ်နိုင်ငံတော်အခြေခံမူများဆိုတဲ့အခန်းတစ်ထဲမှာပုံမှန်တစ်ကနေ၄၀နဲ့၈ခုထိပုံမှန်ပေါင်း၄၀နဲ့၈ခုနိုင်ငံတော်ဖွဲ့စည်းတည်ဆောက်ပုံဆိုတဲ့အခန်းနှစ်ထဲမှာတော့ပုံမှန်၄၀ခုကနေပုံမှန်59ထိပုံမှန်ပေါင်း9ခုနိုင်ငံတော်အကြီးအကဲဆိုတဲ့အခန်း၃ထဲမှာတော့ပုံမှန် 59ရဲ့ဟိုတာကောက်နှုတ်ဖော်ပြထားတာဖြစ်ပါတယ်နိုင်ငံတော်အကြီးအကဲဆိုတာကတော့သမ္မတဒုသမ္မတများရွေးချယ်တဲ့အခန်းကဏ္ဍဖြစ်ပါတယ်အိုက်ထဲမှာအငင်းပွားမှုဖြစ်နေတာကတော့ပုံမှန်59စာလုံးဆိုတဲ့ကိစ္စမျိုးတွေပေါ့သမ္မတရဲ့အရေးအသွေးပုံမှန်ပေါ့ဗျာနောက်တစ်ခုကဥပဒေပြည်ရေးဆိုတဲ့အခန်းလေးထဲမှာပုံမှန် 84တက်164တက်စုစုပေါင်းပုံမှန်4ခုကိုကောက်နှုတ်ဖော်ပြထားပါတယ်အုတ်ချုပ်ရေးဆိုတဲ့အခန်းကားထဲမှာပုံမှန်200 201 204 206စုစုပေါင်းပုံမှန်4ခုကိုကောက်နှုတ်ဖော်ပြထားပါတယ်တရားရေးစီရင်ဆိုတဲ့အခန်း6ထဲမှာပုံမှန်293 294 305 314 326 စုစုပေါင်းပုံမှန်9ခုကိုကောက်နှုတ်ဖော်ပြထားပါတယ်အရေးပေါ်ကာလဆိုင်ရာပြဋ္ဌာန်းချက်များဆိုတဲ့အခန်း7တက်ထဲမှာပုံမှန်436တိပုံမှန်ပေါင်း20နဲ့3ခုဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ခြင်းဆိုတဲ့အခန်း7နှစ်ထဲမှာတော့ပုံမှန်တစ်ခုတည်းပါပဲတစ်ခုသီးသောပုံမှန်ဖြစ်တဲ့ပုံမှန်436တခုသီးတာဖြစ်ပါတယ်ကျွန်တော်အထက်ကဖော်ပြခဲ့တဲ့စုစုပေါင်းအခန်း8ခန်းထဲမှာပါတဲ့ ပုံမှန်95ခုပြင်ကျင်ရင်နိုင်ငံတော်ကာကွယ်ရေးဦးစီးချုပ်သဘောတူတဲ့အပြင်ကိုပြည်သူစန္ဒခိုင်ဝဲပြုလုပ်ဖို့လိုအပ်ပါတယ်အခန်းတည်းတဲ့ကပုံမှန်တချို့ကိုကျွန်တော်ဖော်ပြပါမယ်ပုံမှန်6စာလုံးဆိုရင်ဘာကိုပြောထားလဲဆိုရင်နိုင်ငံတော်၏အမျိုးသားနိုင်ငံရေးဥဆောင်မှုတွင်တပ်မတော်ကပါဝင်ထမ်းဆောင်နိုင်ရည်တို့ကိုအစဉ်တစိုက်ဦးတည်သည် ဒါကတော့ဥပဒေစာသားတိုင်းကျွန်တော်ရွတ်ပြတာပါအနှစ်သာရကတော့မြန်မာနိုင်ငံကိုမြန်မာနိုင်ငံရေးကိုတပ်မတော်ကဥဆောင်မယ်ပေါ့ဗျာရှင်းပါတယ်တပ်မတော်ကမြန်မာနိုင်ငံရေးကိုဥဆောင်မယ်ဆိုတော့ပုံမှန်ပါပဲဒါပုံမှန်6စာလုံးဖြစ်တယ်အဲ့ဒီနိုင်ငံတော်အခြေခံမူများဆိုတဲ့အခန်းတစ်ထဲမှာပဲပုံမှန်10ကတော့နိုင်ငံတော်တွင်ပါဝင်သည့်တိုင်းဒေသကြီးများပြည်နယ်များပြည်ထောင်စုနေမည်များ ကိုယ်ပိုင်အုပ်ချုပ်ခွင့်ရစီရင်စုများစသည့်နိုင်ငံတော်၏နေမည်အပိုင်းခြားဟူသည်များသည့်နိုင်ငံတော်မှ
mi di akamya khwe mathwe ya da ro be tai be pi ne ma khwe thwe khwe ma shi si ya so de poun ma be phit par na poun ma 14 ma ro ba wu su pya tha le so yin pi dong su lut daw tai di da ji lut daw ne pi ne lut daw mya twin lut daw ku sa le mya a phit i Poezibon, chigan udi, ya tamati, ui, dying. Tamado, kagui, uzi joga. Ami si in ten twenty, tamado, damia, pa windi. Soro, tamado, dadi, pidu luto, dema, pa win la yade, udi gado. Di acante, poma salid, ya, juiche, temia, kaya, jimashide, kagui, uzi joga, juiche, bi, ami ten twentare, tamado, dadi. Lutorema, palaya jim pibar. Lutorema, palare sura, tacuria mobo. Amuda luto, pidu luto, eripingo, pineri, tangi da idim haba. Tamado, kagui, uzijoga, amin twintendare, tamado dari, pawimbare. Dipoma, sali, ya, tamado daria, lutorema, pawinlaya jim pibar. Now poma nesearo, tamado di, in antang dimi, temedo, kimi di, tacurido, muci tamado pidi. Sulurado, tamado, tacure, siame, sure, the bow, ya. Eri, poma neseve, kawima, tamado di, tapainsaya, kesa alongo, lulla swa, siman kangue, siin sang yo penguin shidi. Di kawie, ne de bedo, tamado di, midi, a poesi, pe suya e leo kamamo, tamado di, mimi, tapainsaya, kesa alongo, Mimi the boy die, Mimi say danger, seaman kangweme, seama sangweme, so let the boba. Ado, Tamado di be soya alma mamashiu, Tamado di di ocho ye, exacte power look or a seaman kangwemu, a pima lemashiu, loto alma lemashiu, be alma mamashiu, dija yati quen, shibu to a sin sangwe shidi lo, a popia had a poma pipa. Poma kange magado. Tamaro kagui uzi jodi, lenda kainta poi alumi a chige piti. Mimaranga machide, yeta poirio, neza santa dio, jerio, alumha, tamaro kagui uzi jo ye, alma vesid. Lenda kain alum mandamia, lut uriave, a main pimes ure the bobovia. Eridopia, tamaraye le alma, pe lenda kain poesima machiu, tamaro le machiu. Yeta po lemishu, ne ja santa lemishu. Tamaraye alma, pelenaka in poesima machu, sur et the bobovia. Kajima bata suta le suro. Tamaro di Nangando lungo yene, kagwe yere, pidutia lung pawin to a seaman samuel quen shidi. Tamaro nine, pidutia lung paw samu, loa in tamaroga, simu matamine, a mento biamido, seteu, sweating no yare. Tiny pine, Selegu Zuloma, she de neama, peneama maso, through di emeo, tamabido, sete mumwimenea, anine, seta susan penguin she de, di udia. Poma ne secha kajimaga, nangan winamia di, party nangan yene, kinshiami. Ero di, poma ne secha kajia le media, mia ipila. Nangan winania, party nangan yene, kinshiamesero, jama ye. Pinyayi, ari shi shi de mia, nanga winan yaro, padine kinshiame. Sitagao, windam hola. Sitaga kagui, windam hola. Sitaga kagui, winji tana alma shide. Kagui, windanim hola. Di winan yao, padine nangaine kinshiame, lujit habido. Di kagui uzijo. Ami seem to indentare, damado da, toto amadia. Nanga yi pite, lutorema, wimi yawning. Dipo mane, thru loni da nea. Longa, tea shisa degree, sanjenera, tu yavalim. Now poma de cuaro, poma lise, gangema, pa yita de lesro. A yebo chini poba lane. Tamaro kagui uzi jodi. Nanga no anago. E puzibo chigan ubudu, tama piatanje miane anyi. Ya, you don't zergwen shidi. Taro ubri chong ya yitara bobia.
ကျွန်တော်တို့အားလုံးနားလည်အောင်လွယ်လွယ်တူတူပြောရမယ်ဆိုရင်တော့အရေးပေါ်ပေါက်လာပြီဆိုရင်ဒါတတ်မတော်ကအာနာသိမ့်ခွင့်ပေါ့ဗျာအချိန်မီအာနာသိမ့်နိုင်နေဆိုတဲ့သဘောပေါ့အဲ့တော့ဒီအခန်း၁ပုံမှန်40ခန်းငယ်မှာဖော်ပြထားတာကတော့တတ်မတော်ကအာနာသိမ့်ခွင့်ရှိတယ်ဆိုတဲ့အချက်ကိုတိကျဖော်ပြထားတာဖြစ်တယ် ဒါပေမဲ့ဥပဒေချောင်းရဘလို့ထောက်ထားလဲဆိုနိုင်ငံတော်အာဏာကိုဤဖွဲ့စည်းပုံအခြေခံဥပဒေနဲ့တတ်မှတ်ပြဋ္ဌာန်းခြင်းများနှင့်အညီရယူတုံးဆွဲခွင့်ရှိတယ်လိမ္မာမြေမှာပပနန္ဒလေဥပဒေချောင်းရရေးထားတာပေါ့အဓိကကတော့အရေးပေါ်ကာလမှာတတ်မတော်ကာကွယ်ရေးဦးစီးဘုရားကနိုင်ငံတော်အာဏာကိုသိမ်းယူခွင့်ရှိတယ်ပေါ့ဗျာဒါပေမဲ့သူကဘလို့ထောက်ထားလဲဆိုတော့ဤဖွဲ့စည်းပုံအခြေခံဥပဒေတွင်တတ
တယ်ဆိုတာကိုကျွန်တော်တို့ဆက်လက်လေ့လာဖို့လိုပါတယ်ကျွန်တော်နောက်တစ်ခါဆွေးနွေးတဲ့အခါမှာဒီအချက်တွေကဘာတွေလဲဖွဲ့စည်းပုံအခြေခံဥပဒေမှာသတ်မှတ်ထားတော့ပြဋ္ဌာန်းချက်များဆိုတာဘာတွေလဲဆိုတာကိုကျွန်တော်တို့ဆက်လက်လာပြီးတော့ကျွန်တော်တင်ပြအောင်မှာဖြစ်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်ကိုကိုလေးပါ